စစ်မှုထမ်းဖို့ဆင့်ခေါ်ခံရတဲ့နေပြည်တော်ဥဒရသီရိခရိုင်ကလူငယ်6ဦးထွက်ပြေးလို့အမှုဖွင့်ခံထားရတယ်လို့သိရပါတယ်။ဥဒရသီရိမြို့နယ်တောင်ညိုရွာနဲ့တက်ကုန်းမြို့နယ်တွေကအသက်30အရွယ်မျိုးသားတွေဟာထောင်ဒဏ်3နှစ်ထိချမှတ်နိုင်တဲ့ပြည်သူ့စစ်မှုထမ်းဥပဒေပုံမှန်နဲ့အမှုဖွင့်ခံထားရတာဖြစ်တယ်လို့ဥဒရသီရိခရိုင်မှာအုပ်ချုပ်ရေးပိုင်းတာဝန်ရှိသူတစ်ယောက်ကပြောပါတယ်။သူတို့ကိုဥဒရသီရိမြို့နယ်ရဲစခန်းမှာပြည်သူ့စစ်မှုထမ်းဥပဒေနဲ့ဇွန်လ23ရက်နေ့ကအမှုဖွင့်ထားတာဖြစ်ပြီးဥဒရသီရိခရိုင်ကအုပ်ချုပ်ရေးမှူးတယောက်ကတရားလိုလို့တရားစွဲထားတာဖြစ်ပါတယ်။အသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေအသက်18နှစ်မှ28နှစ်အတွင်းအမျိုးသမီးတွေကိုစစ်မှုထမ်းရမယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလကကြေညာခဲ့ပြီးနိုင်ငံနှက်ကအုပ်ချုပ်ရေးမှူးတွေကအသက်အကျုံးဝင်သူတွေကိုစီရင်ကောက်ယူနေကြတာဖြစ်ပါတယ်။ဒီလိုအခြေအနေတွေကြောင့်စစ်မှုထမ်းအကျုံးဝင်သူလူငယ်အများစုဟာမိမိနေရက်ကနေပြောင်းရွှေ့နေထိုင်တာပြပထွက်ခွာတာတွေလုပ်နေကြပြီးတကုံးမြို့နယ်နဲ့စပူတီရီမြို့နယ်တွေကစစ်မှုထမ်းမှုဆင့်ခေါ်ခံရသူ2ဦးဟာရွှေပြောင်းနေထိုင်နေတယ်လို့သိရပါတယ်။အမှုဖွင့်မခံရခင်ကတည်းကအိမ်မှာမနေတာဖြစ်ပြီးမိသားစုကိုဘယ်သွားလဲအတင်းလာမင်းနေလို့အတော်စိုးရိမ်နေရတယ်လို့စစ်မှုထမ်းဆင့်ခေါ်ခံရသူတကုံးမြို့နယ်ကလူငယ်တဦးကပြောပါတယ်။စစ်မှုထမ်းမှုထွက်ပြေးသူတွေရဲ့နာမည်နဲ့အချက်လက်တွေကိုတော့ကျန်ရစ်သူမိသားစုလုံခြုံရေးအရဖြစ်စဉ်သိရှိသူတွေကထုတ်ဖော်ပြောဆိုဖို့ညွှန်ဆိုပါတယ်။နေပြည်တော်စပူတီရီမြို့နယ်ကစစ်မှုထမ်းမှုဆင့်ခေါ်ခံရသူလူငယ်ကတော့နေအိမ်မှာမနေရဲလို့အခြားမြို့နယ်တစ်ခုမှာအိမ်ငှားနေနေရဲလို့ဆိုပါတယ်။ညဘက်ကားတန်ကြတာနဲ့လာခေါ်တာလားစိုးရိမ်နေရလို့အိမ်မှာမနေရဲတာနဲ့ငှားနေလို့ရတဲ့နေရာတွေမှာပဲလိုက်နေတယ်လို့သူကပြောပါတယ်။စစ်မှုထမ်းမှုဆင့်ခေါ်ခံရသူတွေကိုအုပ်ချုပ်ရေးအဖွဲ့တွေနဲ့တာဝန်ထမ်းဆောင်စေစစ်မှုထမ်းရရှိတွေကပြည်သူ့စစ်နဲ့စစ်တပ်ထဲဝင်ကြဖို့စီရင်နေကြပြီးဆင့်ခေါ်ခံရသူတွေကိုပြည်သူ့စစ်ဖောင်ပေးပြီးဖြည့်ခိုင်းတာစစ်တပ်ထဲရာသက်ပံထည့်တာတွေလုပ်နေတယ်လို့နေပြည်တော်အုပ်ချုပ်ရေးမှူးရုံးနဲ့နှီးဆက်သူအမျိုးသားတို့ကပြောပါရယ်စစ်မှုထမ်းဥပဒေဟာတာမန်ရက်သားတွေအတွက်စစ်မှုထမ်းကာလ2နှစ်ဖြစ်ပြီးအရေးပေါ်အခြေအနေသတ်မှတ်ရင်အများဆုံး5နှစ်အထိတိုးနိုင်ပါတယ်ခင်ဗျာ